三楼进去的压力来的八千七九的你都冒的吧OK 吧，阿龙哥，玩鞋比较好些，来来，不用去的不溜，鞋比进的贵些吧。哦，老板，我让你干嘛呢？去。对吧？阿龙哥，你这可以吧？呀呀，走啦！这干嘛嘞？呀，买都不得有嘛，新买都不得有，新买都不得有，少嘞，新买都不得有，有不得有，对呀。哎呀，买个衣柜嘛，开了，对嘞，那不得嘛。阿龙妹，我说来大家听的，你都忘了吗？别忙了，挂了呀，不要他吧，俺牛逼，看也记住啊。来来来，不要他吧，呀 ，OK 的，估计设备吧，呀，来来来，咱们一路设备吧。阿比哥的，哎，我那中间一溜，俺都是湖南买的嘛。要不要？我能要鲍鱼。现在也接触了呀，俺们有阿兵木有六个人呀，还在家吗？起码那个没得五的，贵的有八的。有路没有呀？那路那路不好了，那阿比瓦路没，那路那路也挤的呀。阿路嘞，前面有几路啊？几路啊？几路啊？呀，阿路我几路的嘛嘞？哪里嘞？来往罗开。OK 吧，那就老几年都这边交流过，阿斌也都那你们接触啊，你们接触啊，阿斌你话哎，那个阿斌打我，都不接触啊。
်ကိုကြီးဟုတ်တယ်ကြာကျွန်တော်အခုတော့ဒီကြီးကကျွန်တော်နားလိုက်ပါပြီကျွန်တော်ဟိုကဆင်ပေါ်ကကျွန်တော်ပြီးပါတော့မယ်ကျွန်တော်ဒီမှာခါတော့ပါဦးဗျာကျွန်တော်ကအိတ်ကြိမ်ပါไอ้ไก่มาแล้วจนว่าတော့ลาผောက်เลยฮะลาๆๆอยู่ก็รอลาผောက်ครับครับครับมาโลมั้ยลายลายาซี้เนี่ยစိတ်ကိုယ်တော့ဖွင့်ခဲ့ပါအေးကြီးနေနောက်ရေးကျေးဇူးပါနိုင်ငံအားပေးနေဟုတ်ကဲ့ပါဗျာဒီသာကြီးပါကျောင်းသားပါဗျလိုင်းလိုင်းကျောင်းသားပါလိုင်းလိုင်းကတုံးလေးပါဗျခရကျော်ပါလိုင်းလိုင်းကဒူးလေးပါဗျသိန်းလုံးတွေနဲ့ရှင်ကျလုံး၅လုံးပါအားလုံးပဲဒါမော်ဒယ်လေးဆက်ဆွဲပြရမယ်ဗျပါဖိုင်တက်ပါမယ်ပေးလေးကိုရှက်ပေးပါဗျနိုင်နိုင်သားနိုင်ကျွန်တော်ပေးလေးကိုရှက်ပေးပါဂရုပုံရရမှာအားလုံးပဲဒီခုံဆက်လို့ရှားတွေကကောင်းတဲ့အခြေတွေကိုတော့ကျွန်တော်တို့အတင်းရေဆန်ရပါပြီဆိုရင်ဟုတ်ကဲ့ပါဗျနိုင်နိုင်ရပဲကွာแชร์ပါပါလေပြည်သူတွေကျေးဇူးပါနိုင်ကုန်နိုင်ရမယ်ဟုတ်တယ်ဗျအဲဒီလိုကျွန်တော်တို့မနိုင်ခဲ့ရင်လည်းရှုံးကုန်တော့တက်ခရပါပဲပြည်သူတွေကျေးဇူးပါကျွန်တော်တို့ပေလေးကိုလိုက်ရှင်းနေကြည့်ပါဗျအတောင်ကသာရှေ့လို့ရပါတယ်ကြီးလေးကျေးဇူးပါအဲ့တော့ဝယ်စင်တွေကကောင်းတော့ဖေးတဲ့တွေကလည်းများနေတာဖေးတဲ့တွေကများပါတယ်ကျွန်တော်မန်းလေးကြော်ပါရင်ဖွင့်လို့ပါဗျာ။ဟောငါပြေးတော့ပါဗျာ။ဘာလို့မှမဆိုင်တဲ့ဘာမှကျွန်တော်မမေးပါနဲ့ဆိုကြတော့သွားမှာပါလေ။ကျွန်တော်ဆရာဒီလိုလုပ်ရတော့ဘူးဗျာ။ဒါပြီလို့ဒီလိုပါ။ဘောမှဒီလိုပါဗျာ။
ပွဲဆောက်ရတော့မယ်အားလုံးပဲမန်လေးကြိုရဲနားလည်ပေးပါဗျာကြည်သာသူလေးကြောင်းလာပါပိုင်ပိုင်ရာကိုသားသူလေးတွေပါဗျာတော့သူရေကနာတော့ဂုံပါတယ်ကိုကျေးဇူးပါဗျာသာသူလေးကြားရင်ကျွန်တော်ပီတိပီပါတယ်ဗျာကျွန်တော်ပြင်မဲ့ကျွန်တော်ပါတယ်ဘာလဲပါကျွန်တော်တို့အမပြည့်နဲ့မရှိုးရင်ကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်တို့ညှော်လင်းတာတော့အမပြည့်နဲ့မရှိုးမှုပဲဗျာလောက်ဝမ်းပါဟိုဝမ်းလာပါရောဟိုလောက်ဝမ်းပါကြားလေကဝမ်းအောပါအမအားလိုက်ကွာဟုတ်တယ်ကြာလည်းမှုတွေတော်ပြီဝမ်းပေါ်တော်ပြီဟိုလေသူ့ဝမ်းမှာအပ္ပစာမီတွေကိုခံစားရမယ်ကြသူ့ဝမ်းမှာအဲ့ဒီပေါ့ပါလေရมาหมดเลย
三百一十加一万。三十八。三十八。这个工艺技术啊，就那买的叫我们，就那他路没有，就那贵的就那三十八的呀。三十八。三百公里，他妈压完没？搞完嘞！呀呀呀呀呀！哎呦！八四，哎，光的，哎，比过，哎，比过，哎，光还没比过呢。刚到，大汗气，那比还有比过，加入了没？干嘛？三百多高了。
サベットが終わり。ナイスリーは。呀呀别给刘把人捏着捏着呀捏着都93は呀呀どうも無礼もない2台2台2台もチームで見るよそうそう思うわ看你就说，你要看你，啊，是是，啊，哎呀，心里得比心里得，就我这么的，我他妈，你要最起码马路呢，我哪里要讲话的？他妈的，啊，你又让我们要，来来，你老弟来就行了。哦，哪一码？来铺啊！他这些东西啥没有？看啥嘛哇？铺了吧？那不啊？不，谁来比了？谁来比我？老马嘞？不了吧？你没事呢吧？啥比的？你在看哪里呀？哎，快！那不啊？
帮我把这弯不弯他不稍微的看他两个人还会有多几个话一下必须有呢必须有呢他们有呢边吹吧嘞然后啊嘞你都把这边吹一下4 2 5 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 4 2 5 帮人了，哑巴嘞！我手机弄好了，背地的呀。好多啊！
်ပါလားဟုတ်ပါလားကျွန်တော်ဟိုစုံနေတော့ဗျကျွန်တော်တတိယတို့အချိန်ဆုံးကြတာပါလေစိတ်စိတ်လို့လည်းခက်ပါလေဗျပိုင်းလေးရေလိတ်သွင်းအောင်နိုင်သွားပါတယ်ဆိုင်နာရသတရနေရာလူပဲတော့ဆက်ကစားပါအောင်လေကျွန်တော်တို့ဒါပြီးမယ်ကျွန်တော်တို့၄တောင်ကလည်းပြန်လို့ရခဲ့ဟုတ်ပါလေဗျာကျွန်တော်တို့ဒီခုလူအင်အားအခြေအနေနဲ့ကျွန်တော်ဒီအခြေအနေထိရောက်လာတာပဲကျွန်တော်ဝန်တာလို့မဆုံးပါဘူးဗျာကျင်းနေရပါမယ်ဝမ်းလပါအမေတို့ဝမ်းပါဗျတော်တာလေးရပါတော့ပြပါအနာမခေါ်တဲ့နေရာကျန်ပြရပါအထေဟုတ်တယ်ဗျာကျော်တာလေးပါပါလေဗျကျွန်တော်တို့အဲ့ဒါတော့အရှုံးကိုတော့ဒီနေ့ဆိုခံယူပါတယ်ဒီဘူးလက်ပါလက်တူပါဘာလို့လဲဘယ်ပါဘာလို့လဲLet's go.
的吧。来扶我啊。我认为他就这样的呀，如果我能喝到吧没关乎啊，大家没啥的把握关乎啊，妈妈妈妈的记得妈妈妈妈妈八位是吧？王虎啊，几个阿罗？阿弟哩也三百个，你罗听来喏，什么羊毛夹包？阿弟三百个羊多阿哩？多阿哩？虎我嘛？三百的干啥没呀？玩快吧。chụp đúng hùa ý có ngoài này ra đây là trên đây ạ照顾了我们干嘛的好吧的呀兄弟帮我们去保护啊这个是一定的好吧的呀不如我比比兄弟来得看吧吧
မဝဲရှုံးထားပါတယ်ညီလေး5 3ပါဟုတ်တယ်ဗျစားပြီးခွာရင်ဘာမှမပေါ့ဘူးမချင်းလေးကကျွန်တော်တို့ကလုံးပါတယ်ကျွန်တော်လည်းပယ်တာရှိပါတယ်ဒါပေမဲ့စားပြီးတွေ့သွားရင်တော့ကျွန်တော်တို့ရှုံးပါပါဘရောပြီးပါလေ4 5ပါ5 5ပါလေးတုံးကောင်5ပါโอเคပါဗျာကြည့်တပါလေကောင်းလုံးပါလေဗျာကျွန်တော်အပိကိနာကကျွန်တော်အောက်မှာစင်းပြီးအပိကိနာပါဒါပေမဲ့စင်းမနိုင်ဘူးရတိုင်းနေတော့ပါ4 5ပါไปบาโหอ่าครับพี่ก่อนนายนี่แหละแค่เนี่ยอุ้ยคนนี่โหถูกเลยครับပါတယ်ဇော်ဝင်းတွေ့ပြီးကြည်သာထွက်လိုက်တာတဲ့ဟုတ်ကဲ့ပါဗျာပြင်ပြပါတယ်ဆက်ကိုပါဘရောကတော့လုံးပြီးပါတယ်ဗျာอยู่นี่มาว่ะเจ๊ดูว่ะครับไอ้กูอ่ะပြရထက်ခဲ့ပါတဲ့ဒီလေးကြည့်တော့နည်းရအေးရညီလေးဟာတော့ကြည့်တော့ဒီကကြည့်တော့ကြည့်တော့နားပြည်နေပါကြည့်တော့နားဝှက်ထားအောင်ကဲတောင်းပါရစီရန်ဝါဒေစပ်ပြည်ရနွန်းနွန်းပါလေဗျာစပ်ပြည်ရလက်ခိုးပါ
ပါ။အားတွေကိုထုတ်ပေးပါတယ်။ဟုတ်ကဲ့ပါ။တွားလိုက်ပါမယ်ဗျ။အားတွေကိုဒီလာတော့ခင်ဗျားထုတ်ပါပါ။ဟဲ့။အားတွေထုတ်တော့ရရတယ်တက်ပါလေဖိုင်လက်ပါဓာတ်တွေကတော့ပွဲတွေကဓာတ်တွေကတော့ပွဲတော့မှာတော့ပွဲတော့မှာပဲတဲ့ဗျာဖိုင်လက်ပါဝေးပါလေလက်ဖိုက်ပါအတစ်နံပါတ်ကနံပါတ်နှစ်ခဏနေပါလားတုံးပါဗျအတစ်ကတုံးပါဗျာတကြီးလို့ကအပြစ်တော့သူတို့ရဲ့မဟာပြင်ဘက်ရောင်လေးပြင်နဲ့ပြန်တွေ့ပါလားအပွဲရတော့ရှိကောင်းပါမယ်တော့ပါရဲ့ left fiber ဖိုက်ပါတတရလူပဲကတော့ကျွန်တော်တို့နိုင်နေတဲ့က4000ကျင်းနဲ့ပြန်ခက်အောင်ပါပါဖိုက်လေးပါတိုင်းနိုင်ရပြင်းရှိသူစာပစ်တက်ပါတယ်စစ်တက်ပါအစစ်ဝမ်းပါဗျဝမ်းစစ်ပါဟုတ်တယ်ဗျအဲ့စာပစ်တွေကောင်းပါတယ်ကတော့စပစ်အရန်กว่าပါတယ်ဦးစပါစနမ6မှတ်ပါဗျအဆုံးလုံးပါလေဗျာစပစ်တွေရန်သွားလုံးပါလေဗျာဟုတ်စပါပထမဝေးကတိုင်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 ရှုံးပါလေ၄တုံးအောင်နိုင်ထားတယ်ဗျအဲ့ဒါစပီလို့လုတ်လို့လုတ်တယ်ကွာစီဟုတ်ပါဟ
house ba. Thank you.
来吧，来吧。 那个呀，那个呀，那里有那个，啥别的？还怪吗？ 来嘛！好嘞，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 好嘞
ဟောဒီအပေးရသူပြည်တဲ့ဒီအောက်ဆီဂျင်ကိုကျူးတင်ပါတယ်ဗျအားလုံးကိုကျူးတင်ပါတယ်လိုက်လေးတစ်ချက်နားပါအောင်ပါဗျ